နိုင်ငံခြားသားနဲ့ဖူးစာဆောင်သွားခဲ့ပြီဖြစ်တယ်။အစရိုအဲလစ်ရဲ့သမီးတော်လေးဒူရာအဲလစ်မင်္ဂလာပါပရိသတ်ကြီးရှင်။အခုတင်ဆက်ပေးသွားမယ့်ကြားလေးကတော့နိုင်ငံခြားသားချစ်သူနဲ့ဖူးစာဆောင်လက်ထပ်သွားခဲ့ပြီဖြစ်တယ်။အစရိုအဲလစ်ရဲ့သမီးတော်လေးဒူရာအဲလစ်ရဲ့ကြားလေးကိုဖော်ပြပေးသွားမှာပဲဖြစ်ပါရဲ့ရှင်။အမြဲရင်ထဲပြေကျက်နေလို့ခန်းစားခန့်နေလို့ဒီစိတ်နဲ့ယူနေလို့ဆိုတဲ့တချင်းစာသားလေးကိုပရိသတ်တွေခုထိတိုင်းနေရာနဲ့ပြမှာကြားနေရဆဲဖြစ်မှာပါ။ဒီသင်းရဲ့ပိုင်ရှင်ဖြစ်တဲ့အစရိုအဲလစ်ဟာလူငယ်တွေပေါ်ခုချိန်ထိလွှမ်းမိုးမှုရှိနေစေဆိုတော့ကြောက်ပဲဖြစ်ပါတယ်။အစရိုအဲလစ်မှာချစ်ဖို့ကောင်းတဲ့အမွာသားလေးနဲ့သမီးလေးနှစ်ယောက်ရှိပြီးသမီးလေးဒူရာအဲလစ်ကဖခင်ရဲ့နုပညာမွေကိုဆက်ခံနိုင်လို့လေလို့ဆိုအောင်မှာပဲဖြစ်ပါတယ်။အသက်18နှစ်ရွယ်မှာ First in First ဆိုတဲ့အင်္ဂလိပ်ဘာသာနဲ့တည်ဆိုထားတဲ့သူမကိုယ်တိုင်ရေးသားထားတဲ့တခြင်းအပန်းတစ်ခုထုတ်ဝေခဲ့ပြီးလူငယ်ပရိသတ်တွေကြားမှာအားပေးမှုများစွာရရှိခဲ့တာပဲဖြစ်ပါတယ်။ဖခင်ဖြစ်သူလိုပဲတာယာနာပြောပွဲတန်လေးနဲ့သချင်းတွေကဆွဲဆောင်မှုရှိနေခဲ့ပါတယ်။အဲဒီကြောင့်လည်းပရိသတ်တွေအားပေးမှုတွေတခဲနဲ့ရရှိခဲ့ပေမယ့်ဒူရာအဲလစ်ကတော့သူမရဲ့ပညာရေးအတွက်နိုင်ငံခြားတိုင်းပြည်ကိုထွက်ခွာသွားခဲ့ပြီးအနုပညာလုပ်တွေရှင်းနာသွားခဲ့တာပဲဖြစ်ပါတယ်။ခုချိန်မှာတော့ဒူရာအဲလစ်ဟာနိုင်ငံခြားတိုင်းပြည်မှာပဲဆက်လက်နေထိုင်နေခဲ့တာဖြစ်ပြီးသူမရဲ့ချစ်သူနိုင်ငံခြားသားနဲ့ဖင်လန်နိုင်ငံမှာလက်ထပ်ခဲ့တာကိုသူမရဲ့ဆိုရှယ်မီဒီယာကနေသိပေးလာခဲ့တာပဲဖြစ်ပါတယ်။ချစ်စရာကောင်းတဲ့ရှုပ်လေးနဲ့တမျိုးဆွဲဆောင်မှုရှိသူလေးဖြစ်လို့ယောက်ျားလေးပရိသတ်တွေကြောင့်ခိုက်ခဲ့ရသူအစရိုမလေးကတော့သူမရဲ့ချစ်သူနိုင်ငံခြားသားနဲ့ရွှေလက်ကျွဲသွားခဲ့ပြီးပဲဖြစ်ပါတယ်။မင်္ဂလာပွဲလေးကိုအနောက်တိုင်းစတန်ကျင်းကျုံပြုလုပ်သွားခဲ့တာဖြစ်ပြီးဒူရာအဲလစ်ရဲ့မိဘတွေဖြစ်ကြတဲ့အစရိုအဲလစ်တို့တော့တယောက်ခဲ့တာကိုမတွေ့ရှိရတာပဲဖြစ်ပါတယ်။အစရိုအဲလစ်ဟာသူ့ရဲ့သားနဲ့သမီးကိုကိုပိုင်စင်ဆောင်ဆုံးဖြတ်နိုင်စွမ်းနေတဲ့ငယ်စဉ်တည်းကမွေးမြူပြိုထောင်ပေးခဲ့တာဖြစ်ပြီးသားနဲ့သမီးချမှတ်တဲ့ဆုံးဖြတ်ချက်တိုင်းကိုယုံကြည်လက်ခံပေးတတ်သူဖခင်တယောက်ဖြစ်တယ်လို့အင်တာဗျူးတွေမှာဖြေကြားခဲ့မှုတွေအတွက်သူ့ရဲ့သမီးဖြစ်သူဒူရာအဲလစ်ရဲ့မင်္ဂလာပွဲကိုလည်းမတက်ရောက်ခဲ့ရပေမယ့်သဘောတူဝမ်းမြောက်နေခဲ့မှသိချပါပဲဒူရာအဲလစ်ကတော့ပညာရေးမှာရောအနုပညာမှာပါကျော်တဲ့ကောင်းမလေးတယောက်ဖြစ်တဲ့အတွက်သူမရဲ့ဘဝအတွက်ကောင်းမွန်တဲ့လက်တွဲပေါ်ကတော့သူမရဲ့ခင်မဖြစ်ရွေးချယ်ခဲ့မှအသိချပါပဲအမြဲတိကျပြတ်သားတဲ့ဆုံးဖြတ်ချက်တွေကိုချလေးရှိတဲ့အဖေတို့ထက်မြက်တဲ့ကောင်းမလေးဖြစ်တဲ့အတွက်အောင်မြင်တဲ့အိမ်တော်ရေးလေးကိုပိုင်ဆိုင်ရပါစေလို့ဆုတောင်းပေးလိုက်ပါရနော်ပရိသတ်ကြီးရောအစရိုအဲလစ်တို့မိသားစုလေးကိုသတိတရားနဲ့အားပေးနေစေလားဆိုတာကွန်မန့်မှာပြောပေးသွားကြပါအောင်နော်